BFL Cake ကနေလေးကနေပြီးတော့ကြိုဆိုလိုက်ပါမယ်။ဟုတ်ပါတယ်။ကျွန်တော်ကတော့ဒီနေ့အောင်ဝင်ပြီးတော့ဆောင်းမယ်။ရဟိန်ဖြစ်ပါတယ်။ဟုတ်။သမီးကတော့ရှင်ရုံးမြတ်ပါ။အာရှင်ရုံးတို့နေကအခုမေခွန်းလေးပြန်လာမေးမယ်။မေးပြီးသားပြီဆိုရင်မေးတဲ့မေးခွန်းကိုမှားတယ်ဆိုရင်တူနဲ့ဒီလိုတစ်ချက်ထုမယ်။ဒါထုပြတာ။ထုပြတာအစမ်းထုပြတာအစမ်းထုပြတာလေ။ဆောင်းလို့တစ်ချက်ထုမယ်။မန်တော့ဒီလိုထုပိုင်ခွင့်မရှိဘူး။မန်လည်းထုမှားတယ်ထုတယ်လေ။ငါကြိုက်တဲ့ကောင်လေးပုံစံ။ကောင်းကင်နဲ့ဂျန်တမန်ဟုတ်တယ်ပြီးတော့ခုံမွေးကောင်းကောင်းလေးနဲ့ဟန်ဆမ်ဖြစ်တဲ့ပုံစံမျိုးဟုတ်လားမြခုံးမွေးကောင်းကောင်းရှိတယ်အဲ့လိုမျိုးဖြစ်တဲ့ငါကြိုက်ရမှာခုံမွေးကောင်းကောင်းဟုတ်โอเคအရင်မင်းတန်တန်တယ်တန်တန်တယ်ဒီကောင်တစ်ခုလေးပါအရင်မင်းကြီးအရင်မင်းကြီးတန်တန်တယ်တန်တန်ကလေးဖြစ်ရမယ်မြခုံးမွေးကောင်းအောင်မယ်အဟန်ဆမ်ဖြစ်တဲ့ရုပ်မျိုးရောက်ကြပြီးသားရုပ်ရောက်ကြပြီးသားရုပ်မျိုးဖြစ်ရမယ်ဒါပဲလားအဲ့ဒါတမ်းမလို့နေတာအဲ့ဒီကကိုယ့်ကိုခုလိုက်နေထဲမှာအများကြီးပဲအဲ့တော့ကိုကရေးချင်ရမယ်လေဒါကအပြင်ရဲ့အနေထားဒီဇိုင်းကလာအနေထားပဲရှိတယ်တော့ main main ထားပါတယ်စင်းကောင်းအောင်မယ်ပြီးတော့အသက်ကြီးရမယ်ဟဲ့ကိုရောညာတကြီးရတော့ပါသေးအနဲ့အာ main ချက်ကအဲ့တော့အရေးကြီးရယ်အာ main မှမရှိရဘူးမဟုတ်ဘူးမဟုတ်နောက်တစ်ခုပြီးတော့ဟုတ်လားအရှိတိုးရှိတိုးအရှိဖို့ကဲလာနေရခဲ့အဖို့လာနေတော့အရှိဖို့အပ်တဲ့ပြည်ငါ့ကိုချစ်ရမယ်ငါမချစ်နဲ့ငါချစ်ရလားမယ်ငါဆက်ကြမအောင်ဒါမင်းကိုချစ်ရမယ်ဘာရောင်ဘယ်ရောင်ကြိုက်ဘူးလဲဟာအဖြူရောင်ကြိုက်တယ်အနက်ရောင်ကြိုက်တယ်အပြာရောင်ကြိုက်တယ်ကျန်သေးတယ်ဟာပြီးတော့ခဲရောင်ကြိုက်တယ်နက်ပြာကြိုက်တယ်နက်ပြာတရားပါပဲခဲရောင်နက်ပြာလေနက်ပြာအပြာထဲမှာထည့်ထားပြီးတယ်ကျွန်တော်ပြာတယ်နက်ပြာအနီရောင်ကြိုက်တယ်မှန်ပါတယ်ပြီးပါတယ်မလဲဘူးဟုတ်တယ်အစိမ်းရောင်စားတွေ့တော့ငါ့ရဲ့ပုံစံကဘယ်လိုမျိုးလဲစားတွေ့တော့ကျွန်တော်စားတွေ့တော့ပါဘာကိုရင်နှုတ်ရခါနှုတ်ရခါပေါ့အာဟိုပါပေါ့အဲပိန်ပိန်သဘင်တူသေးရတော့ဟုတ်တယ်ဟုတ်တယ်သဘင်တူတူပြီးွားချစ်ချရခေးရချစ်ချရချစ်ချရခေးရခေးရခေးရချစ်ချရရရပြီးတော့ပြောဒီမိကက်တော့အလောက်မပြင်းတဲ့သေးဟုတ်တယ်မိကက်တွေကောင်းဟေးအေးခေးတော့မင်းပါဒါပဲကျွန်တော်အကြိုက်ဆုံး fashion style အားလည်းပါအဲရှယ်အင်းကြီးကိုအဲဂျင်းမောင်းမိရှေနဲ့ဝတ်မယ်ရိုးရိုးရှင်းရှင်းပုံမှန်မယ်အဲလိုပုံစံမှာဝတ်တယ်ဟုတ်တယ်ဟုတ်တယ်နော်မင်းမင်းနဲ့ဟာအမြဲတမ်းပြောပြီးတော့မလုပ်ဖြစ်တဲ့အရာငါတော့ဒါတော့လုပ်မယ်ဒါလုပ်မယ်လို့အမြဲတမ်းပြောပြီးတော့မလုပ်ဖြစ်တဲ့အရာရှေ့တို့လိုက်တော့ဆက်ဆက်ကြပြီ1 2 3ဒီရောက်5 6 7 8 9 10ငါဒီနေ့တော့ဆော့ဆော့အိတ်မယ်ငါဘယ်တော့မှဆော့ဆော့မအိတ်ဘူးအဲ့လိုပြောပြောမအိတ်ဘူးစကုန်ပြည့်ရမင်းရတယ်မင်းရပါကျွန်တော်အိတ်ပါအမမေးလေးဒါပဲဟုတ်ပြီအတိုက်ဆုံးအစားစာဦးရဲ့အတိုက်ဆုံးအစားစာနိုင်ရှိပါဘူးနိုင်စပိုင်စီဟော့ No Hey No No မားတယ်အဲ့ဒါဆိုရင်ဒိန်ချင်းဟမ်ဘယ်လိုတော့ဒိန်ချင်းကတော့တော့ခေါက်ဆဲကြောင်ဟဲ့ခေါက်ဆဲကြောင်ခေါက်ဆဲမစားပါဘူးဟာလေမိုးလေးမိုးချုပ်ပါလေမိုးလေးမိုးချုပ်ပါစားတယ်မိုးလေးမစားပါဘူးခေါက်ဆဲတိုင်ရောဘယ်ပို့ဆိုးရမယ်ပေါ့ပို့ရချင်တယ်ဒိန်ချင်းငင်းငါးဆယ်နေယူနေနေစားအမမဝယ်တာဟာလေလာလာလာစီဖူးငင်းငါနဲ့တို့ရင်ဘယ်ချိန်စားလဲဘာမှမစားဘူးအမရဲ့သူနဲ့မစားဖြစ်တာပဲရှိတယ်ငါရဲ့မကောင်းတဲ့အချက်ကိုအကုန်ကောင်းလို့ရရှာခက်နေတယ်နော်။ဘာကောင်းတဲ့ကျင်ရတော့ပြောစရာနားမထောင်ဘူး။ဘယ်တော့ရတော့ဘူကြီးပြောစရာနားမထောင်။အင်းနေမတူ။အမေနဲ့ဘယ်လိုလဲ။ငါလုံးပါနေနော်နေနော်။ဟုတ်တယ်မအင်းကအနည်းငယ်တိုင်းမှာကိုကိုဖြတ်တန်ကြီးတဲ့ကျင်။အဓိကမကောင်းတဲ့ကျင်ရတော့ကိုရမ်းလာနေရပဲ။ပြည့်တဲ့လာတာစိတ်ကုန်တာဟဲ့။ဟုတ်ပြီ။ကျန်တော့။အော်မောင်မကောင်းတဲ့ကျင်ကယုံတက်တယ်။ဟုတ်တယ်။လွယ်နေတဲ့ကျင်တက်တယ်။ပြီးခံရတာအဲ့ဒါရလွယ်တယ်မှာငါမေးလိုက်သိပါမှာကြောအဲ့ဒါခိုင်းငါအထုလို့မဲမရတော့ဖိုတိုရရင်နဲ့အနေပေးတတ်တဲ့ post ခုနကသိတယ်ပြောသိတယ်နေပြောမထားမထားဒီလိုလုပ်တယ်ဒီလိုလုပ်တယ်ဒါပဲတက်တက်ကြည့်လားပြင်ကင်မရာတက်တက်ကြည့်လားဘယ်တော့မကြည့်ဘူးသူစီတိတိပြစားအောင်လေတက်တာသူ့ကိုလေပြည်လေသူ့လုံးကအမာလောက်ခိုင်းလို့မရဘူးသတ်ထားလေမမှန်ဘူးသူကပြောနေလို့ဟုတ်တယ်။ဒီမာရဲဟာကိုလောက်ခိုင်းလို့မရဘူးလေ။ဆက်မာရဲ။လောကအမာအကျန်းကိုသူ့ခိုင်းလို့မရဘူး။ဒီဘယ်လိုလဲအချိန်မှာသူ့ကြည့်နေသူရှက်တယ်။အဲဒါပဲဟုတ်တယ်နော်။ဟုတ်ပြီ။မာရဲကပါရဲမမအစ်ပြီးဖြစ်နေတော့ရရဲ့တလား။အဲကျွန်တော်ရွေးမိသွားတာ။ဟုတ်ပြီ။ပြီးပါလေရပါပဲ။အာတိတ်တော့မထူပါဘူး။
ဝင်လိုက်အဲ့တော့မထူရချင်းထိမလားရှင်းတစ်ချက်လာလိုက်တော့တယောက်တစ်ချက်ထိမယ်မလားလို့ဒီထိမယ်အမ်းဆိုင်လာလို့ရှင်းလိုက်တော့ထူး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 ချင်းပဲထူးလို့ရှင်းတော့တကယ်ချင်းနေအောင်အခုပြောတဲ့မိန်းကလေးတွေကိုနားထောင်ပြီးတော့လဲအားလုံးလဲတယောက်အကြောင်းတယောက်ကိုသိမယ်လို့ထင်ပါတယ်ဒါပေမဲ့ဒင်းကသိရရင်များတယ်ဘာသူ့ကိုထူးလို့မရအောင်ဖြစ်တယ်အဲ့တော့ညာတာပါတီနဲ့ထူးရတာပေါ့နော်အဲ့တော့စီစဉ်ဖြစ်တဲ့ BMF Quiz ရဲ့စီစဉ်ကိုနောက်ပတ်တွေမှာလဲပဲဆယ်လီယာလာပြီးတော့ပါဝင်စနေမလဲဆိုတာကိုတရှိပြီးတော့အားပေးပေးပါအောင်လို့ရှင်တို့နှစ်ယောက်ကိုလည်းရှေ့ဆက်လုံးမဲ့အမှုပညာလုပ်တွေမှာလောက်ကင်မှုအတွက်အားလုံးရဲ့အားပေးမှုလိုအပ်ပါတယ်အဲ့ဒါကြောင့်ရှင်တို့မောင်နှမနှစ်ယောက်ကိုလည်းအားပေးပေးပါအောင်လို့ပြောချင်ပါတယ်အားလုံးစိတ်ချမ်းသာကြပါစေကံကောင်းကြပါစေတတ်ပါတယ်တတ်တာ